မင်္ဂလာပါကျွန်တော်တို့အပတ်စဉ်လုပ်နေတဲ့ How to get started Google for Education series တွေက Google Sheet အကြောင်းကိုရှင်းပြပါမယ် Google Sheet ကိုသုံးပြီးအချက်လက်တွေကိုစုဆောင်းခြင်းခွဲခြမ်းစိတ်ဖြာခြင်းတို့ကိုအလိုရှိသလိုလုပ်နိုင်ပါတယ် Build in formulary formatting tools တွေနဲ့အလွယ်တကူဖန်တီးနိုင်တဲ့ဇယားတွေ graph တွေကိုသုံးပြီးအချက်လက်တွေကိုခွဲခြမ်းစိတ်ဖြာလေ့လာနိုင်တဲ့စွမ်းထက်တဲ့ကိရိယာတစ်ခုလည်းဖြစ်ပါတယ်။သူ့ကိုလူအများကြီးကတစ်ချိန်နဲ့တစ်ပြိုင်နက်သုံးပြီးအချိန်နဲ့တစ်ပြေးညီပူးပေါင်းဆောင်ရွက်နိုင်ပါတယ်။လုပ်သမျှကိုအလိုလျောက်လဲ save လုပ်ပေးနေမှာလည်းဖြစ်ပါတယ်။စပြီးသုံးမယ်ဆိုရင်တော့ Google account ကိုဝင်မှဖြစ်ပါလိမ့်မယ်။ပြီးမှ sheets.google.com ကိုသွားပါ Google Sheet တစ်ခုစပြီးဖန်တီးမယ်ဆိုရင်ရောင်စုံအပေါင်းလက္ခဏာပါတဲ့၄တောင်ခွက်ကလေးကို click လုပ်လိုက်ပါအခုဥပမာမှာတော့ကျောင်းသားအမှတ်စဉ်တစ်ခုလုပ်ဖို့ဘယ်လောက်လွယ်ကူလဲဆိုတာကိုပြပါမယ်ပထမဆုံးအနေနဲ့ cell A1 ကလေ cell A4 အထိကျောင်းသားနာမည်ကိုရေးလိုက်ပါပြီးရင် cell B1 ကလေ cell B4 အထိကျောင်းသားတွေရဲ့အမှတ်ကိုရေးလိုက်ပါဒီ data အချက်လက်တွေကိုစီစဉ်လို့ရဆိုရင် column A ထိပ်မှာ mouse ကိုချလိုက်ဒါဆိုရင် drop down arrow တစ်ခုပေါ်လာပါလိမ့်မယ်မြားကိုနှိပ်လိုက်ရင် sort sheet A to Z သို့မဟုတ် Z through A လိုအပ်သလိုအခရာစဉ်ငယ်စဉ်ကြီးသို့မဟုတ်ကြီးစဉ်ငယ်အလိုက်စီစဉ်လို့ရပါလိမ့်မယ်ခုစရာမှာတော့ကျောင်းသားတဦးချင်းစီနာမည်များကိုအခရာစဉ်လိုက်စီပြီးပါပြီကျောင်းသားတွေရဲ့ပြတ်မြတ်အမှတ်ကိုရလိုရဆိုရင် B1 ကလေပြီး B4 ကို highlight လုပ် toolbar ရဲ့ညာဘက်အဆုံးဆုံးမှာရှိတဲ့ Sigma icon ကို click လုပ်ပါနောက်ပြီးရင် average ကိုရွေးပြီး enter နှိပ်လိုက်ပါ highlight လုပ်ထားတဲ့ cell ရဲ့အောက်မှာပြတ်မြတ်အမှတ်ပေါ်လာပါလိမ့်မယ်တချို့အချက်လက်တွေကိုစီစစ်ပြီးထုတ်လို့ရဆိုရင်ဥပမာအားဖြင့်အမှတ်60နဲ့အထက်ရတဲ့ကျောင်းသားတွေရဲ့စာရင်းကိုပဲရွေးကြည့်လို့ရဆိုရင် filter ကိုသုံးနိုင်ပါတယ်ပထမအဦးဆုံးကျောင်းသားတွေအမှတ်ရှိတဲ့ cell ကိုရွေးပြီး toolbar မှာ filter button ကိုနှိပ်လိုက်ပါပြီးရင်အပေါ်ဆုံး cell ရဲ့ထိပ်မှာရှိတဲ့ filter icon ကို click လုပ်ပြီးဘယ် option နဲ့ filter လုပ်မယ်ဆိုတာကိုကြည့်ပါအမှတ်60နဲ့အထက်ရတဲ့ကျောင်းသားစာရင်းပဲရွေးကြည့်လို့ရဆိုရင် greater than or equal to option နဲ့လုပ်လိုက်ရုံပါပဲfilter ကိုဖြုတ်ချင်တယ်ဆိုရင် filter button ကိုနောက်တစ်ချိန်နှိပ်လိုက်ရုံပါပဲ Google Docs နဲ့ Slides လိုပဲ font text size color ကို Google Sheet မှာပြောင်းလို့ရပါတယ် toolbar ရဲ့ဘက်ဘက်မှာ number တွေကို edit လုပ်တဲ့ option ကိုပေးထားပါတယ် number တွေကို currency percentage decimal စသဖြင့်ပြောင်းလို့ရပါတယ် toolbar ရဲ့ညာဘက်မှာတော့ function button ကိုတွေ့ရမှာဖြစ်ပြီး sheet မှာသုံးဖို့အတွက် special formula တွေပေးထားပါတယ်Google Sheet ကိုသုံးပြီးဇယားတွေနဲ့ graph တွေကိုအလွယ်တကူဖန်တီးနိုင်ပါတယ်။ခုနကဖန်တီးခဲ့တဲ့ကျောင်းသားအမှတ်စင်းကိုပြန်သွားရအောင်။တခါတရံကျောင်းသားတွေရဲ့အမှတ်တွေကို bar graph တစ်ခုအနေနဲ့ကြည့်ရတာပို့ပြီးတော့အခြေအနေမှန်ကိုနားလည်ရတာလွယ်ပါတယ်။ခုကိစ္စမှာဆိုရင်ကျောင်းသားတွေနာမည်နဲ့သူတို့နဲ့သက်ဆိုင်တဲ့အမှတ်တွေပေါ့။ပြီးတာနဲ့ toolbar မှာရှိတဲ့ insert menu က chart ကိုရွေးလိုက်ပါ။သင်ရဲ့ graph ပုံစံကို set up လုပ်ဖို့ chart editor ကိုသုံးပါ။ရလာတဲ့ graph ကို drag လုပ်ပြီးလိုသလိုနေရာချနိုင်ပါတယ် sheet ကိုပူးပေါင်းလှုပ်ဆောင်မဲ့သူတွေအတွက်အလွယ်တကူမျှဝေနိုင်ပါတယ် doc နဲ့ slide မှာလုပ်ခဲ့သလိုပါပဲအပေါ်ညာဘက်တော့မှာရှိတဲ့ share button ကိုနှိပ်ပါဝင်ရေးသားမဲ့လူရဲ့ email address ကိုထည့်ပြီး permission level ကိုရွေးပါ sheet ကို public ဖွင့်ပြီးတော့လဲ share လို့ရပါတယ်share button ကိုနှိပ် get a shareable link ဆိုတဲ့ option ထဲက anyone with the link ကိုရွေးပြီး
permission level ကို can view လို့ရွေးလိုက်ပါရလာတဲ့ link ကို Google Sites နဲ့ Classroom မှာသင်ထောက်ကူအနေနဲ့သုံးမယ်ဒါမှမဟုတ် Google Doc သို့မဟုတ် Slides တို့နဲ့ချိန်ပြီးတော့သုံးလို့ရပါတယ်ဒါကတော့ Google Sheet အကြောင်းပါပဲဒီဗီဒီယိုကြောင့်အကျိုးရှိမယ်လို့မျှော်လင့်ပါတယ်အထူးသဖြင့် Internet Technology ကိုအသုံးပြုပြီးအလုပ်ကိုအချိန်နဲ့တပြေးညီအောင်မြင်အောင်လုပ်နေတဲ့လူတွေအတွက်ပိုပြီးအကျိုးရှိမယ်လို့ယူဆပါတယ်။သင်ရဲ့လုပ်ငန်းခွင်အတွေ့အကြုံနဲ့လက်တွေ့ဖြည့်ရှင်းနည်းတွေကို comment မှာရေးသွားစေချင်ပါတယ်။ဒီလိုရေးသွားခြင်းအပြင်တခြားသူတွေလည်းပိုပြီးသိရှိနားလည်ခွင့်ရမှာပါ။ကျွန်တော်တို့ကို Facebook, YouTube, Instagram နဲ့ website ကလည်းတစ်ဆင့်ဆက်သွယ်လို့ရပါတယ်။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ Bye bye